ခုနောက်ပိုင်းမြမလက်မှုအနုပညာပစ္စည်းတွေနိုင်ငံခြားသားတွေသဘောကျလာတယ်။မျက်နှိုးတက်လာကြတယ်။ဒါတော့ကျွန်တော်တို့မြမာတွေအနေနဲ့မြမလက်မှုအနုပညာပစ္စည်းတွေကိုနိုင်ငံခြားသားတွေကိုလက်ဆောင်ပေးခြင်းနဲ့ဂုဏ်ယူတက်လာကြတာပေါ့။ကဲကျွန်တော်တို့ဒီလိုလက်ဆောင်ပေးရင်ကြောက်စိမ့်ပကြီးကားမှစလို့လက်မှုပစ္စည်းစုံစုံလင်လင်ကိုပမာရနိုင်မလဲ။ Peninsula Plaza ကမြမလက်မှုအနုပညာပစ္စည်းတွေကိုမြမာတွေလက်ဆောင်ပေးရလွယ်ကူအောင်တခန်းတနာရောင်းချပေးနေတယ်။မြန်နန်းွယ်ပဲပေါ့။မြန်နန်းွယ်ကဒီလိုမြမာဖြစ်လက်ဆောင်ပစ္စည်းတွေအပြင်လေလက်မှတ်ဝယ်ယူနိုင်တယ်လို့မြမာပြည်နဲ့စင်ကာပူကုန်ပစ္စည်းတွေကိုတည်ယူပို့ဆောင်ပေးတဲ့လုပ်ငန်းတွေလည်းဝန်ဆောင်မှုပေးပါတယ်။